အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့အခုမြင်တွေ့ရတဲ့အရန်ချစ်စရာကောင်းတဲ့ကျွန်တော်တော်တွေးဒီဇိုင်းလေးတွေကိုကျွန်တော်တို့ဒီ AI နဲ့ဘယ်လိုဖန်တီးမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့ဗီဒီယိုမှာမျှဝေပေးမှာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးပါအောင်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုလည်း like and subscribe လေးလုပ်ပေးဖို့ကိုလည်းမမေ့ပါနဲ့အောင်ကျွန်တော်တို့ဒီဇိုင်းလေးဖန်တီးဖို့အတွက်ကိုကျွန်တော်တို့ bin ဆိုတဲ့ AI ကိုတွားမယ်ပေါ့နော်အရင်ဆုံး bin browser ကိုတွားမယ်အဲ့ထဲမှာရှိတဲ့ကျွန်တော်တို့ bin ကိုတွားပြီးတော့မှကြီး home ကိုတွားလိုက်ပါ home screen လေးတွားရင်ကျွန်တော်တို့ဒီမှာ image creator ဆိုတာလေးတွေ့ပါလိမ့်မယ်ခင်ဗျာimage creator ပါတော့ဒီထဲမှာကျွန်တော်တို့ prompt တွေအများကြီးဖန်တီးလို့ရတယ်ရှေ့မှာလေးကျွန်တော်ပြောခဲ့ပါတယ်ပေါ့နော်ဒီ beam image creator ကကျွန်တော်တို့ကသူကဒီ free ဖန်တီးလို့ရပြီးတော့မှဒီဘာမှ watermark တွေပါတယ်မရှိဘဲနဲ့ကျွန်တော်တို့ဒီကိုဖန်တီးလိုက်တဲ့ပုံတွေကိုကျွန်တော်လွတ်လွတ်လပ်လပ်သုံးလို့ရတယ်ပေါ့နော်အဲ့တော့ဒီထွက်လာတဲ့ result ကလည်း immediate ကိုအားရဖို့ကောင်းပြီးတော့ကျွန်တော်တို့ဒီမြန်မာမှုပြန်တဲ့အပိုင်းတွေမှာဆိုရင်လည်းAI image ကိုထုတ်ပေးတဲ့အထဲမှာဆိုရင်ဒီ beam AI image creator ကအကောင်းဆုံးထဲမှာပါတယ်လို့ပြောလို့ရတယ်။ကျန်တဲ့ဒီ image creator တွေဆိုရင်မြန်မာမှုပိုင်းကိုတိတ်မလိုက်နိုင်တာမျိုးတွေရှိတယ်။ဒီ image creator လေးကတော့ဒီအဲ့ဒီထဲမှာအပြေးဝကြီးမရဘူးဆိုရင်တော့တခါလေတချို့ပုံလေးတွေကတော့အပြေးဝကြီးထွက်မလာဘူးဆိုရင်တော့ဒီမြန်မာမှုပြုတဲ့ထဲမှာဆိုရင်ဒီကောင်ကတော့အကောင်းဆုံးထဲမှာပါတယ်ပေါ့နော်။ကဲအဲ့ဒါကိုကျွန်တော်တို့အခုခုနကကျွန်တော်တော်ရေးပုံစံဒီဇိုင်းလေးတွေလုပ်ဖို့အတွက်ကိုကျွန်တော်တို့ဒီမှာနော်ကျွန်တော်တို့ prompt လေးနဲ့ရရမယ်ပေါ့နော်အဓိကပုံကောင်းကောင်းထွက်ဖို့ကကျွန်တော်တို့ prompt နဲ့ဆိုင်ပါတယ်ကို prompt ကိုကောင်းကောင်းလေးသူ့ကို detail လေးပြောပေးနိုင်ကိုလိုချင်တဲ့အနေထားကိုရပါတယ်အဲ့တော့ကျွန်တော်ကဒီမှာအခုကျွန်တော်တို့လိုချင်တဲ့ story design ဖန်တီးဖို့အတွက်ကို prompt လေးပေးပါမယ်အဲ့ prompt လေးတက်ကိုကျွန်တော်ရိုက်ပြီးတော့မှကျွန်တော်တို့ကဒီထဲမှာကျွန်တော်တို့ဒီဖန်တီးလိုက်အောင်ပါပဲကျွန်တော်ကတော့အခုပြထားတဲ့ prompt လေးပေါ့နော်ဒီဟာလေးနဲ့ကျွန်တော်ခုနတော်တွေ design ပုံလေးကိုထုတ်မှာဖြစ်ပါတယ်အဲ့တော့ဒီ prompt လေးကိုလည်းကျွန်တော်ရဲ့ဗီဒီယိုလေးအောက်မှာမှန်ပေးထားပါတယ်အဲ့ဒီတိုင်းလေးယူပြီးတော့ကိုယ့်အကိုထုတ်လို့ရတယ်ပေါ့နော်ကို version နဲ့ကိုပြောင်းပါဥမာဒီနားရေးပါဆိုရင်ကျွန်တော်ရဲ့ဒီမှာပေါ့နော်ဒီမှာဆိုရင် neon လို့ကျွန်တော်ရေးထားတယ်ဆိုရင်ကိုယ့်ရဲ့နှက်မေကိုပြောင်းလို့ရတယ်ပြီးရင်ဒီအောက်မှာဆိုရင်ကိုယ့်ရဲ့ဖုန်းနံပါတ်တွေထည့်လို့ရတယ်ပေါ့နော်တခါလေကျတော့သူကတော့ဒီဖုန်းနံပါတ်ထည့်တာတော့ဘာလို့ဆိုရင်တခါလေးကျတော့မှားတာမျိုးတွေရှိတတ်တယ်ပေါ့နော်သူစီကဒီဓာတ်ပုံထဲမှာတော့ဒီ image တွေထုတ်ပေးတဲ့အထဲမှာတော့မှားနေတာမျိုးရှိတယ်အဲ့ဒါလေးတွေကျတော့ကိုယ့်ရဲ့ဒီ photo editor တစ်ခုခုနဲ့တွားပြီးတော့ပြင်လိုက်အောင်ပဲပေါ့နော်ဒီကောင်လေးကိုလည်းကျွန်တော်တို့ကကြိုက်တယ်လို့ပြင်နေဒီမှာဆိုရင် Liverpool ဆိုတဲ့နေရာမှာကိုကတခြားကြိုက်တဲ့အင်ဂျီတို့ဘာတို့ကိုလည်းပြင်လို့ရတယ်ပေါ့နော်ဒါကတော့ keychain ပုံစံဖြစ်တဲ့အတွက်ကြောင့် keychain လို့ပြောထားတယ်အဲကြောင့်မို့သူက keychain ပုံစံပြင်ပေးမှာပေါ့နော်ကဲအဲ့ဒါဆိုရင်ကျွန်တော်အခု create လုပ်လိုက်ပါမယ်ဟောတခါဖန်တီးရင်ကျွန်တော်1 credit ကုန်တယ်ပေါ့နော်ဒီမှာခုနကမဖန်တီးခင်မှာကျွန်တော်13 credit ရှိတယ်အခုကျွန်တော်ဖန်တီးလိုက်တာဖြစ်တဲ့ကြောင့် 12 credit ပဲကျန်တော့တယ်ပေါ့နော်ဒါလေးကဒီနေ့တစ်နေ့တာအတွက်ရတဲ့ credit လေးဖြစ်ပါတယ်ဒါကုန်သွားရင်ကျွန်တော်ဒီတစ်နေ့တာအတွက်သုံးလို့မရတော့ဘူးနောက်နေ့မှာတော့ပြန်ပြည့်မယ်ကဲဒီမှာ design လမ်းလေးတွေပြန်ထွက်လာပြီပေါ့နော်ချစ်စရာ design လေးဒီကရမ်းချစ်ဖို့ကောင်းတယ်ပုံလေးချစ်ဖို့ကောင်းတယ်ပေါ့နော်အရန်မိုက်တယ်ဝေါတော်တော်လေးချစ်ဖို့ကောင်းတယ်ကဲအားလေးတွေကိုကျွန်တော်တို့က download ဆွဲမယ်ပေါ့နော်ဒါလေးဒါကို save တခါတည်းဒီမှာ save image လုပ်လို့ရပါတယ် collection တွေမှာအဲ့ဒါသူ့ရဲ့ collection ပေါ့နော်ဒါကိုယ့်ရဲ့ device တွေကိုထည့်မယ်ဆိုရင်ဒါလေးကိုနှိပ်လိုက်ပြီးတော့ဒီ asset လေး30ကိုနှိပ်ပြီးတော့ download ဆိုတာလေးနှိပ်ပြီးရင်ရွှေ့လိုက်ခုနလိုသွား download ဆိုတာလေးနှိပ်အစလေး30ကိုနှိပ် download ဆိုတာကိုနှိပ်ပြီးရင်ပြန်ရွှေ့ download ဆိုတာနှိပ်ပေါ့နော်ဒါလောက်ဆိုရင်ရပြီထွက်လာတဲ့ result တွေအကုန်လုံးကတော်တော်လေးချစ်ဖို့ကောင်းတယ်ဒီမှာကြည့်ပေါ့နော်ပြီးတော့မှသူက resolution ဘိုင်းမှာလည်းသူတော်တော်လေးကောင်းတာတွေ့ရတယ်ဒီလို zone ဆွဲတဲ့အနေထားတော့တော်တော်အနည်းငယ်ကြည့်လို့ရတယ်ပေါ့နော်ကဲအဲ့ဒါဒီမှာကျတော့ကျွန်တော်နှံ့မေလေးကျွန်တော်နှံ့မေ neon ဆိုတာလေးမှနည်းနည်းမှားနေတယ်12356ခွန်ကိုဖြစ်နေတယ်နော်ဖုန်းနံပါတ်ဆိုရင်ဒီမှာလည်းအဲ့လိုပဲကိုဒီကောင်လေးကြတော့နေမပါဘူးဗောနော်သူကဒီဟာလေးကတော့အမှန်ဆုံးပဲအခုတွေ့ရတဲ့ဟာလေးကတော့တော်တော်လေးမှန်တယ်12356ခွန်89နဲ့ဒီဇိုင်းရုပ်ထွက်တဲ့ဟာလေးတော်တော်လေးမှန်တာတွေ့ရတယ်ဗောနော်အဲ့ဒါလေးကိုမှကျွန်တော်ကသူ့ကိုအုတ်ထုတ်လေးဆောင်းပေးပါလို့ကျွန်တော်ပြောချင်တယ်ဗောနော်အဲ့ဒီဟာလေးတစ်ခုကိုကျွန်တော်ဒီဘေးလေးမှာရိုက်လိုက်မယ်သူဘယ်လိုပုံစံနဲ့ထုတ်ပေးမလဲကြည့်အောင်ပေါ့နော်ဒီတစ်ခါကျတော့ကျွန်တော်အုတ်ထုံနဲ့သူ့ကိုရေးခိုင်းလိုက်တော့အုတ်ထုံလေးနဲ့ထုတ်ပေးရပေါ့နော်အုတ်ထုံနဲ့ပုံစံဒီဇိုင်းတွေကလည်းချစ်ဖို့ကောင်းတယ်
အရန်ချစ်စရာလေးပေါ့နော်ဒီအုတ်ထုပ်ဒီဇိုင်းမျက်မှန်လေးနဲ့အဲ့ဟိုမှာမျက်မှန်မကြိုက်ဘူးဆိုရင်ကျွန်တော် no glass တို့ပါတော့နဲ့ဒါ brown ထဲမှာထည့်လို့ရတယ်ကျွန်တော်ဆိုဒီပုံလေးကိုတော်တော်ကြိုက်တယ်သူကဒီထဲမှာတော့2မေပါတဲ့ဟာကောင်လေးကအကုန်လုံးမှာတော့သူ name မထည့်ပေးဘူးဒီကောင်လေးမှာတော့ name ပါတယ်ဗောနော်ဒီမှာဒါပေမဲ့ဖုန်းနံပါတ်ကနည်းနည်းဟိုဖြစ်နေတယ်ဒါလေးတွေကျတော့ design မှာကိုယ့်အကိုဒီနံပါတ်လေးတွေကိုပြန်ပြင်သင့်တယ်ဗောနော်ကိုယ့်အကို edit တော့ပြန်လုပ်ရမှာဗောနော်ဒီ AI ထုတ်ပေးတဲ့ဟာလေးကိုမှဆိုတော့ကြိုက်ရင်ဒါလေးကို save လုပ်ဒီမှာဆိုရင်ကျွန်တော် name လေးတွေပြင်လိုက်လို့ရတယ်ဗောနော် save လုပ်လိုက်အောင်ပဲကဲဒီဒီဇိုင်းတော့ကျွန်တော်တို့ကောင်လေးတွေအတွက်ပဲဖန်တီးနေတာဆိုတော့ကောင်မလေးတွေအတွက်ကိုကျွန်တော်တို့တစ်ချက် design လေးဖန်တီးပေးပါမယ်အခုလိုချင်တဲ့ design တွေထားလေးတွေနဲ့ဒီလိုမျိုး keychain ဖန်တီးခြင်းနဲ့ဆိုရင်ကျွန်တော် YouTube ဗီဒီယိုတွေအောက်လေးမှာကျွန်တော်လာပြောပေးကျွန်တော်ဖန်တီးပြီးတော့ပို့ပေးမယ်နော်ဒီ design မှာတော့ကောင်မလေးတွေအတွက်ကကျွန်တော်ဟော့ရန်လေးမဟုတ်ဘဲနဲ့မြန်မာဆန်ဆန်လေးနဲ့ကျွန်တော်က prompt လေးပြင်ထားရတယ်ပေါ့နော်တနက်ခါလေးနဲ့မြန်မာလုံကြီးလေးနဲ့ပေါ့နော် villager girl ပေါ့မြန်မာရဲ့ villager girl ဆိုတဲ့ပုံစံလေးနဲ့ကျွန်တော်ပြင်ထားရတယ်ချစ်စရာကောင်းအောင်လို့ပေါ့နော်ဆိုတော့အဲ့လေးကိုကျွန်တော်ဒီ prompt လေးကိုယူပြီးတော့မှကျွန်တော် create လုပ်ပါမယ်ကျွန်တော်3ပုံဖန်တီးပြီးတာဖြစ်တဲ့တကြောင်အခုမြင်တွေ့ရတဲ့နေရာမှာဆိုရင် credit မှာ10 major မှာတော့တယ်အဲ့တော့ကျွန်တော်နောက်ပုံစေပုံတော့ဖန်တီးလို့ရသေးတယ်ပေါ့နော်ဒီစေပုံပြီးရင်တော့မရတော့ဘူးပေါ့ဒီနေ့အတွက်မြန်မာဒါလေးတော့ချစ်ဖို့တော့ကောင်းတယ်ဒါပေမဲ့ design တွေကနည်းနည်းလေးဒါဆိုရင်တော့ villager guy တော့မဖြစ်ဘူးပေါ့နော်နည်းနည်းလေးဒီမှာတော့တနက်ခါလေးနဲ့ဒါပေမဲ့ Indian နည်းနည်းဆန်နေတယ်လို့ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ face လေးကိုတနက်ခါ on a face there is name ဒါလေးနဲ့ရေးလိုက်မယ်သူလုံကြီးဆိုတော့ burmese လုံကြီးလို့ကျွန်တော်ရေးလိုက်မယ်ပေါ့နော် burmese လုံကြီး female လုံကြီးလို့ရေးလိုက်မယ်ဒါလေးနဲ့တစ်ချက်ကျွန်တော်ဖန်တီးပေးလိုက်မယ်နော်ချစ်တော့ချစ်စေရလေးပေါ့နော်ဒီမှာဒီမစပင်းလေးကိုတိတ်မကြိုက်ဘူးတနက်ခါတော့ပါတယ်မေးဆိုတာလေးပျောက်နေတယ်ပေါ့နော်ကျွန်တော်တို့ဒီဟာကြီးမှာဒီဖုန်းနံပါတ်တခုကြီးရှိမပါနေရအောင်အဲကြောင့်တစ်မျိုးဖြစ်နေတယ်ကဲကျွန်တော်ကဒီ brown လေးနဲ့အခုပြန်ရိုက်မယ်ပေါ့နော်ဒီ brown လေးနဲ့ကျွန်တော်ဟောလုံးပါပါ brown လေးကိုတခြားကြည့်လိုက်အောင်မယ်တနက်ခါ on a face circular shape hair ဆိုတော့ဒါလေးကိုကျွန်တော်ဖြုတ်လိုက်မယ်ဒါလေးကိုကျွန်တော်ခဏလေးဖြုတ်လိုက်မယ်ပေါ့နော်ဘလို့သူဘက်ကပေးတဲ့ hair style လေးကိုပဲချက်ချက်ကြည့်အောင်ပေါ့ဒီပုံလေးကတော့မစိုးဘူးပေါ့နော်ကျွန်တော်သဘောတော့ကြာတယ်မတနက်ခါလေးတော့မပါဘူးပေါ့နော်ဒီပုံလေးမှာတနက်ခါလေးပျောက်နေတယ်တနက်ခါ on a face style အဲ့ဒါလေးကိုပေါအောင်ကျွန်တော်ထပ်ပြီးတော့မှတနက်ခါကိုအထူးပြုခြင်းလေးတွေပေါ့နော်တနက်ခါအဲ့တော့ prompt ဆိုတာအဲ့လိုလေးပဲရေးရတာပဲပေါ့နော် prompt ဆိုတဲ့သဘောကတော့ကျွန်တော်တို့ကိုယ်စိတ်တိုင်းမကြတဲ့ကိုယ်စိတ်တိုင်းကြတဲ့အထီကိုကျွန်တော်တို့ကဟိုခိုင်းတော့ရတာပေါ့နော်တချို့ပုံလေးတွေမှာကျွန်တော်တို့ကခါလေးထွက်လာပဲမဲ့လေတစ်ခါလေးကျရင်နောက်တစ်ခါ version မှာမထွက်လာတာမျိုးလေးရှိတယ်တနက်ခါ paste တနက်ခါ paste ဆိုတာလေးကပိုကောင်းမှတယ်နော်ကျွန်တော်ဒီမှာလဲသူ့ကိုတနက်ခါ paste ဆိုပြီးတော့ဒါလေးနဲ့ရိုက်လိုက်အောင်မယ်ဒီချိန်ကျွန်တော်ကြည့်အောင်ပေါ့နော်ဒီချိန်တော့ဘာဖြစ်ဖြစ်တော့ကြည့်ဖို့တော့ကောင်းဒီပုံလေးကတော့မလားပထမဆုံးပုံလေးတော့မဟုတ်ပါဘူးဒီပုံလေးကတော့မစိုးဘူးပေါ့နော်ဒါပေမဲ့တနက်ကားလေးတွေကဒီမှာတော်တော်လေးတော့များနေတယ်ဒီပုံလေးတော့ကျွန်တော်တဘောကြမေးဆိုတာလေးပါတယ်ပေါ့နော်ဖုန်းနံပါတ်လေးကလည်းဒီလိုမျိုးလေးမစိုးပေါ့နော်ကိုလိုချင်တဲ့ပြောထားတဲ့အနေအထားလေးတော်တော်များများပါတယ်စပင်လေးကလည်းဒီတောသူစပင်ပုံစံမျိုးလေးဖြစ်တယ်ပေါ့နော်ဆိုတော့အနည်းဆက်ဆုံးလေးတူပါတယ်ဒါလေးဆိုရင်ဒီကောင်လေးလည်းလှတယ်ချစ်စရာလည်းတော်တော်လေးချစ်ဖို့ကောင်းတယ်ပေါ့နော်ဒီ story design တွေကဒါလေးကိုလည်းသဘောကျမိပါတယ်
ဒါလေးချစ်ဖို့ကောင်းတာပဲဒါလေးကမေဆိုတာလေးကိုသူကအဲ့တနက်ခါလေးပေါ်မှာတွင်ပြီးတော့ရေးထားတယ်ဒါပေမဲ့သူ့ရဲ့ဝတ်စုံလေးကတော့နည်းနည်း Indian လေးနည်းနည်းဆန်တယ်လို့တော့ဖြစ်တယ်ဒါပေမဲ့အထက်ကဟွာလေးနဲ့သူပေါ်ဝါခြုံထားတဲ့ပုံစံမျိုးလေးယူဆရင်လည်းယူဆလို့ရတယ်ပေါ့နော်ဆိုတော့ကိုလိုချင်တဲ့အနေထားလေးနဲ့နီးစပ်တဲ့ဟာလေးတွေထွက်တယ်ပေါ့နော်ဒီကောင်လေးတွေမှာကျတော့အဲ့တော့ prompt ကိုလိုချင်တယ်လို့အပြောင်းရွှေ့လုပ်ပြီးတော့မှကျွန်တော်တို့ဖန်တီးပါလို့ကျွန်တော်ဒီထဲမှာအကြံပေးခြင်းပါတယ်အခုအဲ့ဆိုရင်ကျွန်တော်တို့ဒီ keychain design လေးကိုကျွန်တော်ဒီ prompt လေးတွေသုံးပြီးတော့ဖန်တီးပြတော့ခဲ့တာပဲဖြစ်ပါတယ်နောက်ဗီဒီယိုမှာတော့တခြားဒီ design လှလှလေးတွေပေါ့နော်ကျွန်တော် idea လေးတွေထွက်ထားရရှိရင်ကျွန်တော်ဘ ഹു ဒရာလေးတွေတွေ့ထားရရှိရင်ကျွန်တော်ပိုကောင်းတဲ့ဗီဒီယိုလေးနဲ့ပြန်လာခဲ့ပါဦးမယ်အားလုံးပဲကျေးဇူးပါခင်ဗျာ